အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်ရဲ့ Telegram Blog ကနေပြောပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှတော့ကျွန်တော် share လုပ်ပြီးသွားမယ့်အကြောင်းအရာကတော့ကျွန်တော်တို့ Facebook ကို professional mode ပြောင်းပြီးတော့ကျွန်တော်တို့ personal လို့ share လို့ရမလဲဆိုတဲ့အကြောင်းလေးကိုကျွန်တော် sharing လုပ်ပေးသွားမှာဖြစ်ပါတယ်ဒီအကြောင်းအရာကို share လို့မလုပ်ခင်မှာကျွန်တော် YouTube channel လည်းမိတ်ဆက်ပေးချင်ပါတယ်ကျွန်တော် YouTube channel လည်း Telegram Blog ပါ Telegram Blog မှာဆိုရင်ဒီကျွန်တော်ရဲ့ YouTube channel မှာဆိုရင်အဲကျွန်တော်ဘူတရာရတဲ့အကြောင်းအရာတွေပြီးတော့ free net တွေ digital marketing ပိုင်းနေပြီးတော့ gain ဆိုပြီးပတ်ဆိုင်ရာချင်တဲ့သူတွေတော့ဘယ်လိုမျိုး gain နဲ့တကယ်ရလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော် share လုပ်ပေးနေဖြစ်ပါတယ်တကယ်လို့မိတ်ဆွေတို့ဒီလိုမျိုးအကြောင်းအရာတွေကိုစိတ်ဝင်စားတယ်ဆိုရင်ကျွန်တော် YouTube channel လေးကို like subscribe လုပ်ခဲ့ပေးဖို့လည်းအကြံပေးချင်ပါတယ်ဟုတ်ကဲ့ဒါဆိုရင်ဘယ်လိုမျိုးလုပ်လို့ရမလဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော် set ပြီး share လုပ်ပေးသွားပါမယ်ပထမဆုံးကျွန်တော်တို့ရဲ့ Facebook account လေးကိုကျွန်တော်တို့သွားပါမယ်ဟုတ်ကဲ့ဒါကျွန်တော်ရဲ့ Facebook account ပေါ့နော် Facebook account လို့သွားပါမယ် Facebook account နဲ့သွားပြီးရင်ကျွန်တော်တို့ဘယ်ဟိုနှိပ်မလဲဆိုရင်ဒီ down ပါပေါ့နော်ဒီ accept ပြောက်လေးသုံးပြောက်ကိုကျွန်တော်တို့နှိပ်ပေးပါဝေးလာနှိပ်လိုက်ပေါ့နော်နှိပ်ပြီးသွားရင်ကျွန်တော်တို့ detail ကိုကျွန်တော်တို့ဆက်ဝင်ပါမယ်ဒီလိုမျိုးပေါ့နော်ဒါဆိုရင်ကျွန်တော်မှဆိုရင် follower 9ယောက်ရှိတယ်ဒီမှာဆိုရင် follower 9ယောက်ရှိရပေါ့နော်ဒါကျွန်တော်ရဲ့ profile မှာဒါ profile ပေါ့နော်ဒါကျွန်တော်ရဲ့ Facebook account မှာဟုတ်ကဲ့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဘယ်လိုသွားမလဲဆိုရင်ဒီကိုရောက်သွားပြီဆိုရင်ကျွန်တော်တို့ကဒီကျွန်တော်ဒီဘေးမှာအဆက်ပြောက်လေး၃ယောက်ရှိရပါတော့ဒီအဆက်ပြောက်လေး၃ယောက်ကိုကျွန်တော်တို့သွားပါမယ်โอเคဒါဆိုရင်ကျွန်တော်တို့နှိပ်လိုက်ပါပြီโอเคနှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီမှာဘာရှိလဲဆိုရင်ဒီမှာဆိုရင် professional term or professional mode ဆိုတာလေးကျွန်တော်ရှိပါတယ်ကျွန်တော်တို့ကအဓိကဒီကောင်လေးကိုပေါ့နော်ဒီကောင်လေးကိုကျွန်တော်တို့ကဖွင့်ရမှာပေါ့နော်โอเคဒီကောင်လေးကိုကျွန်တော်တို့တစ်ချက်နှိပ်ပေးမယ်နေပြီးတော့အရင်ကျွန်တော်ဒီအောက်မှာ term ဆိုတာလေးပေါ်လာပြီပေါ့နော်ကျွန်တော်တို့ဒီ term ဆိုတာလေးကိုကျွန်တော်တို့ဆက်ပြီးတော့နှိပ်ပေးရပါမယ် Okay ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ရဲ့ဒီ page ရပေါ့နော်ကျွန်တော်တို့ရဲ့ page ကအခုဆိုရင်အဲဘာဖြစ်ပြောင်းသွားပြီလဲဆိုရင်ကျွန်တော်တို့ profile page ပုံစံမျိုးဒါဖြစ်သွားပြီပေါ့နော်ဒီမှာဆို profile page ပုံစံမျိုးဖြစ်သွားပြီ profile page ပုံစံမျိုးဖြစ်သွားဖြစ်တဲ့ဒီမှာဆိုရင်ကျွန်တော်တို့အဲကျွန်တော်တို့ account ပေါ့နော်ပုံမှန်တိုင်းကြည့်လို့ရှိရင်ကျွန်တော်တို့ကဒီ app friend လေးဒီလိုမျိုးပေါ်နေလို့မဟုတ်နော်ဒါဆိုရင်ဒီကောင်လေးကနေဆက်ပြောင်းပြောင်းရရင်ကျွန်တော်တို့တွေ့ကြည့်မယ်။တွေ့ကြည့်ပြီးတော့အရင်ကျွန်တော်တို့ account ကိုပြန်ပြီးတော့တစ်ချက်ကြည့်မယ်ဒီမှာဆိုရင်အဲ viewer ဆိုတာလည်းရှိတယ် viewer နဲ့ကျွန်တော်ကြည့်လိုက်မယ်။ Okay ဒါဆိုရင်ဒီမှာကျွန်တော်တို့ account ဘာဖြစ်ဘယ်ပုံစံမျိုးဖြစ်သွားပြီလဲဆိုရင် profile page ပုံစံမျိုးဖြစ်သွားပြီဒီမှာ follower နဲ့ following ဆိုပြီးတော့နှစ်ခုပေါ်နေတယ်ဒါဆိုရင်ကျွန်တော်တို့ရဲ့ account ဒါ page ပုံစံမျိုးလေးဖြစ်သွားပြီပေါ့နော်Okay ဟုတ်ပြီပေးပုံစံမျိုးလေးဖြစ်သွားပြီဆိုရင်ကျွန်တော်ပတ်စံဘယ်လိုရှာလို့ရမလဲဆိုတဲ့အကြောင်းလေးကိုကျွန်တော်ဆက်ပြီးပြောပြပေးသွားပါမယ်ဒီလိုမျိုးပြောင်းပြီးသွားပြီဆိုရင်ကျွန်တော်ဒီထဲကိုပေါ့နော်ဒီမှာဆိုရင်ကျွန်တော် view 2ဆိုတာလေးရှိပါတယ်ကျွန်တော်ဒီဟိုတာလေးတွေကိုဝင်လိုက်မယ် Okay ဝင်ပြီးသွားရင်ကျွန်တော်ဒီလိုမျိုးပေါ်နေလေးမှာပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ရဲ့အဲ profile ပေါ့နော် profile overview မှာဆိုရင်ကျွန်တော် follower ဘယ်လောက်ရှိလဲဆိုတာပြပေးထားမယ် Okay ဒုတိယတစ်ခုအနေနဲ့ကျွန်တော်ဘယ်လိုသွားမလဲဆိုရင်ဒီမှာ star ဆိုတဲ့အကောင်လေးပေါ့နော် star ဆိုတဲ့အကောင်လေးကိုကျွန်တော်တို့ကတစ်ချက်သွားမယ်ဒီမှာဒီနေရာအရေးကြီးရပါတော့ဘာလို့ဆိုရင်ဒီမှာဆိုရင်ကျွန်တော်တို့ကဒီ Facebook ကျွန်တော်တို့ profile နေကောဆန်ရဖို့တော့ဆိုရင်ဒီကနေပြီးတော့မှဒီမှာဆိုရင်ရက်60အတွင်းကျွန်တော်တို့ရထားတယ်အဲရက်60အတွင်းမှာကျွန်တော်တို့ follower 1000ကျွန်တော်တို့ရရမယ် follower 1000ရရမယ်ပြီးတော့ဒီမှာ to share တာကဘာလဲဆိုရင်ဒီလိုမျိုးကျွန်တော်တို့ပတ်စံစပြီးတဲ့ဒီ eligible country တဲ့မှာဆိုရင်သူကပါဆိုမြန်မာနိုင်ငံမှာ Facebook ကထည့်ပေးထားတယ်ပုံမှန်ဆိုကျွန်တော်တို့မြန်မာနိုင်ငံကိုဘန်ထားတာပေါ့နော်မြန်မာနိုင်ငံကိုဘန်ထားတယ်ကျွန်တော်အဲ YouTube တို့ဆိုကျွန်တော်ဘန်ထားရပါတော့ဒီ Facebook ကတော့ကျွန်တော်တို့ဘန်မထားဘူးဒီ eligible country ဆိုတာလေးကိုကျွန်တော်နှိပ်ကြည့်မယ်သူကတော့ပတ်စံဘယ်လိုမျိုးပေးလဲဆိုတဲ့အကြောင်းအလေးကိုလည်းကျွန်တော်ဆက်ပြီးပြောပြပေးသားပါပဲဒီမှာဆိုရင်ကျွန်တော်တို့ဒီသူကပေါ့နော်ကျွန်တော်တို့ star လေးတွေပေါ့နော်ခုနကကျွန်တော်တို့ star ဆိုတဲ့ဥဒ္ဒေလေးနဲ့ခဏမယ်အဲ star လေးတွေကဘာပေးလဲဆိုရင် star တစ်ခုကိုကျွန်တော်တို့ဒီမှာ Facebook က $0.01 dollar ဆိုပြီးပေးတယ်အဲ့တော့ကျွန်တော်တို့ star ကျွန်တော်တို့က10လုံးရတယ်ဆိုရင်ကျွန်တော်တို့က $0.1 dollar ရမယ်တကယ်လို့ star အလုံးတရာရပြီဆိုရင်ကျွန်တော်တို့ကအဲ1ဒေါ်လာပေါ့နော်ဒေါ်လာရမယ် star 100ဆိုရင်ဒေါ်လာရမယ်1000ဆိုရင်ကျွန်တော်တို့ကအဲ10ဒေါ်လာပေါ့နော်ဒီလိုမျိုးကျွန်တော်တို့ရမှာဖြစ်ပါတယ်ဒီလိုမျိုးရတာအောင်မှသူကဒီကသူကဘာနဲ့သွားတူလဲဆိုရင်ကျွန်တော်တို့ကအဲ YouTube မှာဆို monetization လျှောက်တာနဲ့သူကသွားတူတယ်ပေါ့နော်အဲ့လိုမျိုးတူတယ်အဲ့လိုမျိုးတူပြီးတော့သူကနေမှကျွန်တော် star လေးနဲ့ star နဲ့ပေးတာပေါ့နော်ဒီမှာဆိုရင်သူဒီဟုတ်တာဖွင့်ပေးထားတယ်ပေါ့နော်နိုင်ငံကြီးကိုဒီမှာဆိုရင်သူအောက်မှာရေးပေးထားတယ်ကျွန်တော်တို့ကဒီမှာအာရှဖြစ်တဲ့အတွက်ဒီမှာဆိုရင်အာရှမှာဆိုရင်ကျွန်တော်တို့နိုင်ငံအားလုံးဒီမှာရရပေါ့နော်ဒီမှာမြန်မာကိုလည်းသူဒီဟုတ်တာပေါ့နော်မြန်မာကိုလည်းဖွင့်ပေးထားတယ်မြန်မာလည်းဖွင့်ပေးထားဖြစ်တဲ့အတွက်မိတ်ဆွေအနေနဲ့ခုနလိုမျိုးဒီလိုမျိုး star တွေနဲ့ကျွန်တော်တို့အဲဒေါ်လာရှာလို့ရပါတယ်ဒီမှာဆိုရင်ဒီဒေါ်လာရှာဖို့တည်းဆိုရင်ခုနလိုကျွန်တော်ပြောလို့ professional ပြခဲ့တယ်လို့ပဲ professional ကိုပြောင်းပြီးတော့ဒီ professional မျိုးပြောင်းရင်ရှေ့60အတွင်းမှာကျွန်တော်တို့က follower 1000ရှိရပါမယ် follower 1000ရှိပြီဆိုရင်ကျွန်တော်တို့ကဒီမှာစပြီးတော့ကျွန်တော်တို့ကပတ်သက်ဆောင်ကိုလျှောက်လို့ရပြီပေါ့နော် Okay ဟုတ်ပြီဒါဆိုရင်
ဒီမှာဆိုရင်ကျွန်တော်တို့ကခုနလိုမျိုးဒါဆိုရင်ဒီလိုမျိုးပြောင်းသွားပြီပေါ့နော်ပြောင်းသွားပြီဖြစ်တဲ့အတွက်အဲပတ်စံကြရင်ကျွန်တော်ဘယ်လိုမျိုးရနိုင်မလဲဆိုတော့အဲဟုတ်တာပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ကပုံမှန်ကျွန်တော်တို့ပေ့ဒီမှာဆိုရင်ဒီထဲမှာ digital wallet ပုံစံမျိုးလေးကျွန်တော်တို့တစ်ခုပါလိမ့်မယ်ဒါကျွန်တော်ဒီအောက်မှာကျွန်တော်တို့မပါဘူးပေါ့နော်ကျွန်တော်မပါဘူးမပါတာဖြစ်တဲ့အတွက်ကျွန်တော်နောက်ထပ်ကျွန်တော်ရဲ့ဒီပေ့ဘူးပေါ့နော်ကျွန်တော်သွားအဲပေ့ကျွန်တော်နောက်အကောင့်ပေါ့နော်နောက်ထပ်အကောင့်တစ်ခုမှကျွန်တော်သွားပြီးပြပေးပါမယ်ဒါတော့မေးပြရှယ်ပေါ့နော်ကျွန်တော်တို့ကခုနလိုမျိုးဟိုစတာတစ်ခုရလဲလေကျွန်တော်0.01ဒေါ်လာရတယ်ဒီဒေါ်လာတွေကကျွန်တော်တို့ဘယ်မှာအဲဘယ်မှာကျွန်တော်တို့သွားကြည့်ရမလဲပေါ့ဘယ်ကနေကျွန်တော်တို့ဒီကိုဘယ်လိုမျိုးရောက်လာမလဲဘဏ်ကတ်တွေခုနလိုမျိုးအဲ့လိုမျိုးချက်ရမလားဆိုတဲ့လူတွေအတွက်အဲကျွန်တော်ဆက်ပြီးတော့ပြောပြပေးသွားမှာပါโอเคဒါဆိုရင်ဒီမှာဆိုရင်ဒါကျွန်တော်ရဲ့အကောင့်ပေါ့နော်โอเคကိုရအကျွန်တော်ရဲ့ဒါအကောင့်ပေါ့နော်ဟိုဘက်ကောင့်ပါနော်တခုမပေါ်ဘူးဒီဘက်ကောင့်ပါကျွန်တော်တခုမပေါ်ဘူးဒါမှမဟုတ်ကျွန်တော်အဲ့ဒီဟိုတာကိုလေ error ဘယ်လို fix ရမလဲဆိုတဲ့အကြောင်းလေးကိုကျွန်တော်ဆက်ပြီးထပ်ပြီး share ရင်းကျွန်တော်လုပ်ပေးသွားပါမယ်โอเคဒီမှာဆိုရင်ကျွန်တော်ပါကျွန်တော်ဒီမှာဆိုရင်ပါပါလဲဆိုရင်ဒီမှာဆိုရင် digital ဒီပဲဆိုပြီးကျွန်တော်ပါတယ်အဲ့ဒီကောင်တွေကျွန်တော်နှိပ်ပြရမှာနှိပ်ပြီးသွားလို့ရှိရင်ကျွန်တော်ဒီမှာကျွန်တော်တို့ဒီခုနလိုမျိုးပတ်စံတွေစစုဖို့ wallet တွေကိုသူ add ခိုင်းနေကျွန်တော်တို့ဒီမှာဆိုရင် guest star ကိုကျွန်တော်အောင်နှိပ်ပေးမယ်ပြီးရင်ကျွန်တော်တို့အောက်ကပဲ continue set နှိပ်ပေးမယ်ပြီးရင်ဒီမှာသူပေးထားတယ်ပေါ့နော်ဒီမှာဆိုရင် coin ပေးပါတယ် airdrop ပါတယ် meta meta map ပါတယ်ဒီမှာ button rainbow trap wallet ပေါ့နော်ဒီထဲမှာကျွန်တော်တို့အသုံးပြန်တာပါလဲဆိုရင် coin coin ပြီး wallet ပေါ့နော် coin ပြီး wallet ရဲ့ trap wallet ရဲ့အသုံးများတယ်ကျွန်တော်တို့ကခုနလိုမျိုးပတ်စံကျွန်တော်စရရအောင်ရှင်ဆိုရင်အဲဒီမှာကျွန်တော်တို့ကြိုက်တဲ့ account ပေါ့နော်ဒီမှာ account တစ်ခုနဲ့ကျွန်တော်ချိန်ထားလိုက်ရတယ်အဲကျွန်တော်ကတော့ဒီမှာတော့ဒီဘက်ကျွန်တော် Facebook account မှာကျွန်တော်ဒီမှာ coin ပြီး account ခံပြီးဆုံးပြီးဆိုပြတယ်ဒါပေမဲ့ဟိုဘက် account မှာကျွန်တော်ကရတယ်ပေါ့နော်ဒါဒီလိုမျိုးမရသေးတာရဘယ်လိုမျိုးလုပ်လို့ရလဲဆိုတာကိုကျွန်တော်ဆက်ပြီးနောက်ဗီဒီယိုကြိုင် share လုပ်ပေးပါမယ်โอเคဒီလိုမျိုးပေါ့เนาะမိတ်ဆွေကခုနလိုမျိုး professional mode ကိုပြောင်းပြီး professional mode ကိုပြောင်းပြီးသွားပြီဆိုရင်ကျွန်တော်တို့ပတ်စံစားချလို့ကျွန်တော်တို့ရပါပြီအဲဒါဒီဥစ္စာကျွန်တော်တို့ဒီမှာတော့တိတ်ပြီးတော့တအားခင်စားသေးဘူးပေါ့เนาะဒါပေမဲ့ဘယ်မှာတအားခင်စားလဲဆိုရင်အိန္ဒိယတို့ဆိုရင်ဒီကောင်တော်တော်လေးကိုသူတို့ဟိုအဲ light လောက်နေရပေါ့เนาะတော်တော်လေးလက်အိုက်ပါမှာဆိုရင်ဒီကောင်တော်တော်လေးလက်နာမည်ကြီးတယ်သူတို့ဆိုရင်ခုနလိုမျိုး follow to follow တွေသူတို့အဲ group တွေနဲ့ကျွန်တော်သူတို့ဆိုရင်လောက်ပြီးတော့ဒီကောင်ကနေပြီးတော့အဲပတ်စံရဖို့တည်းသူတို့တွေ try နေကြတယ် Okay ဟုတ်ပြီအားလုံးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုကြာရင်ကျွန်တော်တို့ခုနလိုမျိုးဒီ professional mode မပေါ်တဲ့လူတွေတော့ဘယ်လိုမျိုးလုပ်လို့ရမလဲဆိုတဲ့အကြောင်းရယ်အဲပြီးတော့ဒီ professional mode အဲခုနလိုမျိုးဒီ digital wallet ပေါ့နော် digital wallet ကိုလည်းလုပ်ဖို့အတွက်ကျွန်တော်တို့မပေါ်တဲ့လူတွေတော့ဘယ်လိုမျိုးလုပ်လို့ရမလဲဆိုတဲ့အကြောင်းလေးကိုဆက်ပြီး share လုပ်ပေးပါမယ်အားလုံးကျေးဇူးတင်ပါတယ်